좋아하긴 하고. 응. 말해. 좋아하신. 하, 이거 어떻게 일할 수 있나? 짧게 남자고 리바. 把雷手别掉了也好。
မရဘူးမတိဝါတတိဟစ်ကပါမနော်မှာတတိတဲ့မောင်လေးအလုံးကြီးအတွက်တွက်ပြီးတော့အမူရနဲ့ပဲတော့ရှောက်ပြရမှာပြောလို့မရဘူးမောင်လေးရပြီအလောင်းရှင်အလောင်းဆိုလို့ရှိရင်အမတို့မထိုင်ချင်ဘူးအမတို့နိုင်မုံခွင့်လည်းရမ်းပြောင်းသွားပြီမောင်လေးသာရှိတယ်ကြောက်တော့ရေးရေးပြောင်းမောင်လေးတစ်ခါနဲ့စိုင်းတွေတော့နှလုံးလည်းပြလိုက်ဒီလိုအနောက်ဆုံးမှတီးဆိုတာပါလားငါပါသူပါပထမအလုံးဟဲ့သူဟုတ်နေဟုတ်နေတောင်းတောင်းကုန်းလားလင်းညာလားဟုတ်ပါအဲတိတ်လားညက်ညက်လေးခက်လေးပွင့်လို့ညက်လေးဟုတ်တာပဇင်းလေးလားပဇင်းအစင်းမဟုတ်လို့ရှင်ချင်းကောင်းလားရှင်ဟောင်းရဲ့ရှိရတောင်မှန်ပါလေမဟုတ်ဘူးတောင်မှန်ပါလေမသိလေလားမသိလေလားအစင်းပြားလားပြားပြားအော်ပြားခင်ဗျာတို့လားဒုတိယလုံးကပြားပြားပြားပါပြီတဲ့စစ်ကုန်ကုန်စစ်ကုန်啊飄飄的飄嘛你呢飄嘛飄飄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 哎不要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 哎不要了你哎妈我多好吧妈妈好吧我对了哎呀妈妈妈信了哎呀我看出来妈你这个就都是要给我的但你也来得给你他都想玩好的奶奶妈的哎我也得把他拿来他这里还有再跟他来个，再笑两句，再笑两句，没错。他妈妈家务今天在原地。对了，老他妈妈家务变进来了。那看不家务的弟弟，不看嘛的。他妈弟弟成弟啥了没啥务，家了没家务。他就一了。对，不如弟弟先不。嗯。好，来皮没？皮喽。Sin. Ah. Oh. Sin bien. Sin. Sin ngat di. Oh. Yo. Sin ngat yo.ပြောဟုတ်တယ်မဆားဘူးအေးပေါ့ဆားဘူးလားတော့မှတယ်မဆားဘူးအတူတူပဲမဆားဘူးသူတို့အပေါ်တော့ကသူတွေဆားမှုကြတယ်ဟုတ်တယ်ဆင်းတယ်လည်းချိုးပြေနော် script ပတ်တယ်တစ်ခုလုံးကဆင်းငါပြောရေးဆားဘူးလားဟုတ်တယ်မဆားဘူးတကယ်ဘိုးသူရနေရဆင်းငါပြောတော့အေးရခိုင်တို့ဖီးချမ်းတို့တီမွေးတို့အဲ့ဒါပဲကြားဘူးနဲ့နဲ့တပ်ဖို့ကအဲ့ဒီကြားဘူးတည်းဟုတ်တယ်အဲ့တော့ဒါဟတ်တူဟတ်တူဟတ်အမတို့ကသုံးမှတ်နဲ့တမှတ်နဲ့ကြိုင်းမယ်ကောဟတ်တူဟတ်ဟတ်တူတေးဥဆောင်ပြလိုက်ပါဟုတ်ပါမောင်ဇင်းနဲ့ဇင်းနဲ့ရှင်ဇင်းနဲ့ရှင်မြတ်တူတူပဲတူတူပဲဟိုကဒီကဟာတခုပဲတူတူပဲတူတူပဲအမှားပြတူတူပဲအပြိုင်တေးဥဆောင်ပါဟုတ်ကဲ့ဘာရင်ဘာရင်ရရှင်ဆက်ပါ7 40 7 7ဇင်းနဲ့ဖြေလို့မှန်တာပေါ့ဟုတ်တယ်ဇင်းနဲ့ဖြေရတယ်မှန်တာဘာဒါနာကြီးရဲ့ဟမ်အဲ့ဒါရယူမရယူလုံးလုံး6လုံးလုံး
ဘယ်လိုပြလို့ပြမှာမသိဘူးဂိန်းနီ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 အဲ့နာရီဒီမှာနာရီမနာရီကွာနာရီနာရီကနေရရဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးတွေပြောတာဩနာရီအဲ့ဒါမှမလည်းမစဉ်းစားမိဘူးဂိန်းနီဂိန်းနီအောင်ဂိန်းဂိန်းရောက်လို့ပြောဂိန်းဂိန်းရောက်ပြောလို့ပြောဂိန်းလေးလေးခတ်တယ်ခတ်တယ်အဲ့တော့ဆုလက်တို့ရှုံသွားပြီအဲစာအုပ်ကိုဖွင့်ဖောက်မဲ့သူကတော့ထထန်းနေရှင်းရဖြစ်ပါတယ်ကျမတို့ကဟိုဖြစ်သွား Academy ရွာ Academy session ရွာကဲလည်းမသိဘူးစာပေးထားတယ်စာလာတယ်စာလာတယ်ရှင်းတယ်မှာရှင်းမြတ်မှာဖွင့်ဖောက်ကြီးညာပြီးမှာဖြစ်ပါတယ်ပြစ်ဒဏ်နဲ့ရှုံးသွားသည့်အတင်းမှအတင်းသားနှစ်ဦးစလုံးဒီယောက်ျားလေးရမင်းကလေးလို့တရုတ်ဆောင်ပြီးမင်းကလေးရယောက်ျားလေးလို့တရုတ်ဆောင်ကရီစာစကားလိုက်ပြောတဲ့ပုံစံကိုတဲ့ပြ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 တရုတ်ဆောင်ပြရတယ်အခုငကိုရီးယားတော့ရှုံးမဲ့ဖွဲ့ကိုတတ်မှတ်ထားရမယ်သူတွေဒီမှာယောက်ျားလေးနဲ့မင်းကလေးဟောမရှိရအဲ့လေမင်းကလေးယောက်ျားလေးနဲ့မင်းကလေးအဲ့မင်းကလေးယောက်ျားကဲကန်ဒီယားအော်တတ်မှတ်ထားပြီးသားမင်းကြီးရောဟုတ်တယ်အဲ့ရှင်ရက်ကမင်းကလေးလို့ဟောဟေးပေါ့ယောက်ျားယောက်ျားတော့လာပြောပါယောက်ျားလေးကကြားလိုက်စပင်းဒီပါဖြီလိုက်ကောင်ဟုတ်တယ်ဒီဘာဘလူးဇလန်းစင်ရမလဲဘလူးဇလန်းစင်ရင်လဲပြောမင်းကလေးရည်စားစကားဟုတ်ပါဘူးအမရည်စားစကားပြောရောက်ကြည့်ရည်စားစကားရှင်းမြတ်ကိုအောင်လေးရည်စားစကားကြီးလေရည်စားရည်ရှင်းမြတ်ကမင်းကလေးအရင်ဆုံးအရင်ဆုံးနမဲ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 တတ်မှတ်လိုက်မထက်ကရှင်းမြတ်ကိုမင်းကလေးကိုလှမ်းခေါ်မှာနမဲရှိရလေအော်ရည်စားစကားပြောမယ်ဆိုရင်ညက်လို့ပဲခေါ်ညက်ပေါ့အေးညက်ပေါ့ညက်ပေါ့ညက်ကိုဝေးကိုဝေးညက်ညက်ကိုဝေးကိုဝေးကိုဝေးညက်ကိုကိုကိုဝေးကမြတ်ကိုဘယ်အချိန်မှာရည်စားစကားပြောမှလဲဆိုတော့ဘယ်အချိန်လဲမူးတဲ့အချိန်လားအော်မြတ်မြတ်စာအုပ်ကိုကပ်ပြီးဆိုင်မှာတွေ့ကြမှာမှုံမြတ်စာအုပ်ဆိုင်သွားတဲ့အချိန်မှာဘေးနားလိုက်ပြောစကားပြောအဲ့လိုဟိုးရင်တော့အဲ့လိုမျိုးအနာမကလိုက်ပြောမင်းကအဲ့လိုလိုက်ပြောခံရတယ်ကဲဟုတ်ပြီစာအုပ်လေးစာအုပ်လေးစာအုပ်လေးငှားပါလားစာအုပ်လေးတအုပ်လားဘလူးစကားပြောအော်စာအုပ်ငှားပြီးပြန်လာပေါ့အဲ့လိုပြန်လာတော့ကမ္ဘာလေးကိုပဲလေးနဲ့စာအုပ်လေးရှိလားဒီအချက်လေးပဲယူလိုက်ပါအေးအချက်လေးဟုတ်တယ်ဟုတ်တယ်ခဏလေးခဏလေးပဲမှာပါ50စက္ကန့်လောက်ဖြစ်မှာအာဟိုပေါ့မောင်လေးစက္ကန့်အချိန်ရစီရအချိန်ဒီလားအပိုင်းလေးအပိုင်းလေးရောကဲဟုတ်တော့မောင်ဒီတော့ပက်လျှောက်ကြတာပေါ့နော်ပက်လျှောက်ရအမတို့ကက်လို့ order အချိန်ဒီတရုတ်ဆောင်ခဏလေးပါခဏညတော့ကောင်းပါလေးလို့နော်ကမ္ဘာလေးရောင်ကြိုင်ကမ္ဘာလေးရလားချစ်မြတ်မလာတော့ဘူးလားဒါဆိုရင်ကမ္ဘာလေးနော်ကမ္ဘာလေးဖြစ်သွားရင်တော့ဆင်းတော့ပြောဆောင်ဆိုတာဘာလို့ပြောဆောင်ရလဲဖြစ်နေနော်ကဲအဲ့တော့ ready လားနှစ်ယောက်စလုံးမှုတွင်သွားပြီလားရပြီဆိုပြောပါချစ်မြတ်တယ်ဘယ်လိုစမ်းလဲမမရဥဆောင်ပါမအမရောင်ကြိုင်ပဲကွယ်ချစ်လဲချစ်တယ်ပြောမချစ်လဲညင်းချစ်ချစ်ချစ်တယ်ပြောဟာအမဟောကွာပြောရမယ်ဆိုအာရက်ွက်ထဲမှာပေါ့နော်စုံလေးကြည်ရဲ့အဲအော်စော်ကြည့်ပဲစော်ကြည့်ပဲစော်ကြည့်ပဲဆိုရစမ်းဒီတော့ငါမပြောရလိုက်နောက်ရှက်တဲ့ပုံစံမျိုးဆိုလည်းရတယ်လိုက်နောက်ရှက်တာကွာအဲ့လိုရှက်โอเคမြက်ကမကြိုက်ဘူးကွာမြက်ကနောက်ကလိုက်နေတော့ဗောလို့ဘီနာနေလိုက်နေဗောနောက်ကမလိုက်နေမလိုက်နေနေရခတ်တယ်လာနေဆိုလိုက်ပါလားအဲ့ရှင်းတဲ့ရောက်ပြီးတော့ပဲအဆင်ပြေရကွာโอเคတွားလိုက်တော့အရှိရနေလိုက်ပြောကဲအဲ့ဆိုရင်မောင်လေးဒီဘက်ကနေလာလိုက်ပါလမ်းလျှောက်ပြီးလာလေအမဒီဘက်ဒီဘက်နေလာဟိုတနေရာလာလိုက်ဗောအမဒီနားရောက်ပြီဆိုတော့နောက်ကလိုက်ပါဗောဒီနားမှာပတ်နေလိုက်โอเคအမသွင်းပြီးသွားပြီလားကောင်မလေးဖြစ်သွားပြီနော်မြက်ဖြစ်သွားပြီနော်ဖြစ်သွားပြီမအကိုဝင်းစောင့်နေတယ်ကိုရဲ့အရက်တောက်တာကဲအဲ့တော့စပါပြီ ready ဟောက်တွေလမ်းပြီးတော့နေရောမလား5 4 3 2 1 action မြတ်မြတ်ခဏလေးနေအောင်မြတ်တယောက်ထဲလားမဟုတ်ဟင်ပြောင်းတယ်ဆိုတော့ပြောင်းတယ်မဟုတ်ဘူးလေမဟုတ်ဘူးလေဟာပြောလိုက်ပြောင်းတယ်ပြောင်းတယ်လို့ပြောအဲပြောရှင်းမြုံလာပါလားပြောလို့ရတယ်လေမြတ်ကကိုစကားလေးပြောကျွန်တော်ဘာပြောမှလဲမြတ်ကလည်းမြတ်ကဒီလိုမျိုးစကားပြောမှုတော့အကူစောင့်နေကြတယ်အနောက်ဆောင်အနောက်ဆောင်ချောဒီနေ့ကနေခေါင်းမြတ်ကကိုဒီလိုစကားပြောကျွန်တော်စောင့်နေကြတာကြာပြီဟွာလေးဘာပြောမှလဲအိမ်ပြန်ရအောင်မမပြန်နိုင်ဘူးခဏနေဟုတ်မြတ်ကိုအကူအချက်လို့အော်ညီမမချစ်သူရှိတယ်ဟဲ့ချစ်သူရှိရယောက်ျားရှိရမှာမဟုတ်တာမြတ်ရဲ့မြတ်အကူဖြစ်ပေးကွာမရောက်ကွာဖြစ်ပေးကွာညီမကောင်းလေးလာလိမ့်မယ်နော်ဘာမရောက်ကွာညီမကောင်းလေးမလာခင်ဖြစ်ပေးဘုမလာနေပြီအာမရောက်ရတယ်ပြောပြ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 မဟုတ်ရန်နေဖြစ်လိမ့်မယ်ဟုတ်လားအကူပြန်ပြီးတက်တာ
လာလာ